ပလဲကဘလူပလဲမျိုးလဲမွေးပလဲကဘလူပလဲမျိုးလဲကမာပလဲနဲ့မွေးပလဲဘာကွာလဲလို့မေးထားတယ်မမတို့အတွက်ဒီဗီဒီယိုလေးကနေ sharing လုပ်ပေးချင်ပါတယ်ရှင်ကျမမွေးပလဲလေးအကြောင်းကိုအရင်ပြောပြပေးချင်ပါတယ်မွေးပလဲဆိုဒီမှာကမာကောင်ရဲ့ဗိုက်ထဲကနေရရှိလာတဲ့လဲလုံးတွေကိုထုတ်ယူလိုက်ပြီးတော့လက်ဝတ်ရတနာတွေအဖြစ်စီမံတဲ့အခါမှာမွေးပလဲ fresh water ပလဲလို့ခေါ်ကြပါတယ်ကမာပလဲကကြတော့ဘလူပလဲမျိုးကမာကောင်ကနေမွေးပလဲတွေထုတ်ပြီးတော့မွေးပလဲအကျွင်းအကြံနေနဲ့ကမာခွန်တွေကိုခင်မီတဲ့နီးပညာတွေနဲ့ကြိတ်ပြီးတော့လိုချင်တဲ့အယောင်ကိုလေးစားနဲ့ဆွေးသွင်းထားတာကမာပလဲပါရှင်ပြောချင်တာကကမာပလဲကိုဒီလိုမျိုးကမာခွန်ကိုကြိတ်ပြီးတော့မှရရှိလာတဲ့ပလဲကိုလောက်တာဖြစ်တဲ့အတွက်ကမာပလဲအစ်စ်ဒီကျမတို့ရှိကနိုင်ရန်ကရောင်းချပေးတဲ့ကမာပလဲစစ်ဒီအခွန်မကျွတ်ဘူးအယောင်မကွာဘူးအဖက်မလန်ဘူးဆိုတာကိုအာမခံနဲ့ရောင်းချပေးပါတယ်ဖန်ပလဲကော်ပလဲမရောင်းပါဘူးရှင်ဒီလိုကမာခွန်ကိုကြိတ်ပြီးမှရရှိလာတဲ့ပလဲကိုပဲကမာပလဲဆိုပြီးတော့နိုင်ရန်ကရောင်းချပေးတာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကမာပလဲနဲ့မွေးပလဲအကြောင်းကိုအားလုံးတည်တည်ချာချာ clear ဖြစ်သွားမယ်လို့ကျွန်မမျှော်လင့်ပါတယ်ရှင်အဲ့ဒါဆိုလို့ရှိရင်ရေငန်ပလဲဘိတ်ပလဲဂျပန်ပလဲဆိုတာကဘလို့ပလဲမျိုးလဲတလုံးကိုသိန်းကိုဆက်ချီရာချီပြီးတော့ပေးရတဲ့ပလဲမျိုးကဘလို့ပလဲမျိုးဆိုရင်ကျွန်မ sharing လေးလုပ်ပေးချင်ပါတယ်ရေငန်ဟိုပင်လယ်ရေတန်းကင်းအောက်မှာပဲနေတဲ့ကမာခေါင်နေရဲ့ဗိုက်ထဲကနေပြီးတော့ရရှိလာတဲ့ရှာရှာပါပါပလဲတွေကိုကမာကောင်ရဲ့ဗိုက်ထဲကရရှိတဲ့ပလဲတွေကိုကြတော့ဘိတ်ပလဲတောင်ပင်လဲပလဲဂျပန်ပလဲဆိုပြီးတော့ခေါ်ကြတာပေါ့နော်ပလဲထုတ်လုံးမဲ့ကမာကောင်ကကြတော့ဝင်းမြူရေးကန်ထဲမှာမွေးထားပြီးတော့အနည်းပညာကြီးလည်းရှိတယ်ကာလတစ်ခုအချိန်သတ်မှတ်ပြီးတော့မှဘလို့ပလဲအယောင်ထုတ်မယ်ဆိုလို့ရှိရင်ဘယ်ကာလမှာဘယ်အစာကျွေးမယ်ဘလို့ပလဲအယောင်ထုတ်မယ်ဆိုရင်ဘယ်ကာလမှာဘလို့အစာမျိုးကျွေးပြီးတော့ကာလတက်တန်းဘလောက်ကြာလို့ရှိရင်တော့ပလဲထုတ်ယူလို့ရပြီဆိုတဲ့စနစ်တင်နဲ့သွားပြီးတော့ကမာကောင်တွေကိုမွေးပြီးထုတ်တာဖြစ်လို့မွေးပလဲလို့ခေါ်ခြင်းဖြစ်ပါတယ် fresh water ပလဲလို့လည်း international မှာသုံးကြတယ်ပေါ့နော်တောင်ကြီးမြို့ကနိုင်ရန်ဆိုင်မှာရေချိုမွေးပလဲဆိုရင်လည်းရေချိုမွေးပလဲစစ်ကြောင်းအာမခံပါတယ်ရှင်ကမာပလဲဆိုရင်လည်းကမာခွန်ကနေပြီးတော့ရရှိလာတဲ့ပလဲကိုပဲကမာပလဲလို့အဆိုပြုပြီးတော့ကျမတို့ဒီဇိုင်းပေါင်းများစွာကိုထုတ်လုပ်ရောင်းချပေးတာဖြစ်ပါတယ်တောင်ကြီးမြို့ကနိုင်ရန်ဆိုင်မှာပလဲဝယ်ယူမယ်ဆိုလို့ရှိရင်တော့ပစ္စည်းမှန်မှန်ဈေးတန်တန်နဲ့ယုံကြည်စိတ်ချစွာဝယ်ယူနိုင်ကြလို့ကျမကဒီဗီဒီယိုလေးကနေသတင်းကောင်းပါချင်ပါတယ်ရှင်